ဖက်ဒရယ်ကြောင့်ဒီမိုကရေစီကြောင့်ဖက်ဆရာများစုစည်းမှုကဏ္ဍကနေကြိုဆိုလိုက်ပါတယ်ရှင် Ethnic Nationalities Affairs Center Union of Burma INEC မှာအစီအစဉ်ပြုလုပ်ပြီးထွက်ပေါ်လာသောမြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများမူချမ်းဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်သက်ဆိုင်ရာများထံမှခွင့်ထောက်လိုက်ပါတယ်ရှင်ဒုတိယဤစာအုပ်ကိုဖတ်ပြရဲဆိုတာကတွေးဆဆင်ခြင်နည်းလမ်းမြင်ပြီးတော့မှလက်တွေ့ဆောင်ရွက်နိုင်ဖို့ချင်းကန်နည်းလမ်းများကိုရှာဖွေနိုင်ရန်အတွက်သာဖြစ်ပါတယ်။ဘုဒ္ဓအနေနဲ့ဖတ်ပြခြင်းသာဖြစ်ပါတယ်ရှင်။တိုင်းသာလူမျိုးများရေးရာစင်တာပြည်အောင်စုမြန်မာနိုင်ငံမှအစီအစဉ်၍2016ခုနှစ်မတ်လ21ရက်မှ26ရက်နေ့ထိချင်းမာမြို့တွင်ကျင်းပသည့်မြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများရေးဆွဲခြင်းလောက်ယုံဆွေးနွေးပွဲနှင့်2016ခုနှစ်ဇွန်လ30ရက်နေ့မှဇူလိုင်လ2ရက်နေ့အထိရန်ကုန်မြို့တွင်ညီညွတ်သောတိုင်းသားလူမျိုးစုများမဟာမိတ် United Nationalities Alliance နှင့်ကျင်းပသည့်မြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများရေးဆွဲခြင်းလောက်ယုံဆွေးနွေးပွဲမှရရှိသောမူကြမ်းကို2016ခုနှစ်ဇူလိုင်လ23ရက်နေ့24ရက်နေ့များတွင်ညီညွတ်သောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ United Nationality Federal Council ၏သုတေသနဌာနမှစီစဉ်မွမ်းမံထားသောမြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများမူကြမ်း Key Principles and Characteristics for a Federal Union of Burma Draft နောက်ခံသမိုင်းတိုင်းသားလူမျိုးများရေးရာစင်တာ Ethnic Nationalities Affairs Center ENAC ENAC သည်ဖက်ဒရယ်စနစ်ဖော်ဆောင်ရေးအထောက်အကူပြုလုပ်ငန်းများကို2014ခုနှစ်အောက်တိုဘာလမှစတင်ပြီးလှုပ်ဆောင်လာခဲ့သည်ပြည်တွင်းမှကျွမ်းကျင်သူများနှင့်နိုင်ငံတကာမှပညာရှင်များအားဖိတ်ခေါ်ကလက်နက်ကင်တော်လိုင်းအဖွဲ့အစည်းများတိုင်းသားနိုင်ငံရေးပါတီများလူထုအခြေပြုအဖွဲ့အစည်းများအရက်ဖက်လူမှုအဖွဲ့အစည်းများနှင့်စုံစည်လျက်ဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံဆိုင်ရာစာတမ်းများနှင့်အကြံပြုချက်များကိုရေးသားပြုစုခဲ့သည်2014ခုနှစ်အောက်တိုဘာလတွင်ဖက်ဒရယ်စနစ်များအားနှိုင်းယှဉ်ခြင်းအလို့ယုံဆွေးနွေးပွဲကိုရန်ကုန်မြို့တွင်တိုင်းသားနိုင်ငံရေးပါတီများနှင့်တချိန်ချင်းမာမြို့တွင်လက်နက်ကင်တော်လှန်ရေးဖွဲ့စည်းများလူထုအခြေပြုဖွဲ့စည်းများအရက်ဖက်လူအဖွဲ့စည်းများနှင့်တချိန်ကျင်းပနိုင်ခဲ့သည့်ယင်းအလို့ယုံဆွေးနွေးပွဲများတွင်အမေရိကန်ပြည်ထောင်စုဂျာမနီဘယ်ဂျီယံနှင့်ဆွစ်ဇာလန်နိုင်ငံများမှဖွဲ့စည်းပုံများကိုနှိုင်းယှဉ်လေ့လာခဲ့သည့်2015ခုနှစ်မတ်လအတွင်းတွင်မြန်မာနိုင်ငံစစ်အစိုးရမှရေးဆွဲခဲ့သော2018ခုဖွဲ့စည်းပုံကိုသုံးသပ်ခြင်းနှင့်တိုင်းသားလူမျိုးများအတွက်အကောင်းဆုံးဖက်ဒရယ်ဖွဲ့စည်းပုံပေါ်ပေါက်လာရေးအတွက်အလို့ယုံဆွေးနွေးပွဲကိုရန်ကုန်မြို့တွင်တိုင်းသားနိုင်ငံရေးပါတီများနှင့်တစ်ချိန်ချင်းမာမျိုးတွင်လက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းများပြည်တွင်းမှတိုင်းရင်းသားနိုင်ငံရေးပါတီများလူထုအခြေပြုအဖွဲ့အစည်းများရပ်ဖက်လူအဖွဲ့အစည်းများနှင့်တစ်ချိန်ကျင်းပခဲ့သည်2016ခုနှစ်မတ်လ21ရက်မှ26ရက်အထိမြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများရေးဆွဲခြင်းခေါင်းစဉ်ဖြင့်လုံခြုံရေးဆွေးနွေးပွဲတစ်ခုကိုနိုင်ငံတကာပညာရှင်ပြည်တွင်းမှကျွမ်းကျင်သူများတိုင်းသားလက်နက်ကိုင်တော်လှန်ရေးခေါင်းဆောင်များနှင့်ကျင်းပနိုင်ခဲ့ပြီးရရှိလာသောမြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများမူချမ်းကိုရေးသားပြုစုထားနိုင်ခဲ့သည့်ထို့နောက်၎င်းမူချမ်းကိုတိုင်းသားနိုင်ငံ၏ပါတီများစုဖွဲ့ထားသည့်ညီညွတ်သောတိုင်းသားလူမျိုးစုများမဟာမိတ် United Nationalities Alliance နှင့်2016ခုနှစ်ဇွန်လ30မှဇူလိုင်2ရက်နေ့ထိရန်ကုန်မြို့တွင်နှီးနှောတိုင်ပင်ခြင်းလောက်ယုံဆွေးနွေးပွဲဆက်လက်ပြုလုပ်၍ပြင်ဆင်ဖြည့်ဆွတ်သည်၎င်းပြင်ဆင်ဖြည့်ဆွတ်ထားသောမူချမ်းကိုညီညွတ်သောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ United Nationalities Federal Council ၏သုတေသနဌာနမှစစ်မုံမှန်ထားသောမြန်မာနိုင်ငံဖက်ဒရယ်စနစ်ဆိုင်ရာအဓိကကျသောမူဝါဒနှင့်လက္ခဏာများမူချမ်းဖြစ်ပါသည်ခေါင်းစဉ်1နိုင်ငံအမည်နာမ Name of Country ကကြီးFederal Democracy ပြည်ထောင်စု၏အမည်ကို Federal Democracy ပြည်ထောင်စုမြန်မာနိုင်ငံဟုခေါ်ဆိုရရင်မြန်မာနိုင်ငံဟူ၍ဖြစ်စေဗမာနိုင်ငံဟူ၍ဖြစ်စေအင်္ဂလိပ်ဘာသာစကားဖြင့် Burmar သို့မဟုတ်မြန်မာဟူ၍ဖြစ်စေသုံးလုံးခေါ်တွင်ခြင်းသည်ပြည်ထောင်စုနိုင်ငံအတွင်းနေထိုင်လာခဲ့သည့်တိုင်းသားလူမျိုးများအနက်
လူမျိုးတစ်မျိုးဖြစ်သည့်ဗမာမျိုးသားများကိုသာရင်ညွှန်းနေသည်ခါခွေတုတ်ဖြစ်ပါ၍စစ်မှန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရာတွင်နိုင်ငံတွင်းရှိတိုင်းသားလူမျိုးများအလုံး၏တန်းတူညီမျှမှုကိုဖော်ဆောင်နိုင်ရန်ထိုတိုင်းသားလူမျိုးများအလုံးကိုကိုးစားပြုနိုင်မည်အမည်နာမအသက်တစ်ခုဆွေးနွေးသတ်မှတ်သင်ပါသည် Legislature Gaji Federal Pidanzu Lodo Namate Federal Democracy Pidanzu Lodogo Muta Lodone Pidu Lodo Hudi Lodo Naya Pien Puesiami Namane Muta Lodone Pidu Lodorodi Urebu Anna Nirunimia Shiami Kagui Muta Lodo Namate မျိုးသားလွှတ်တော်ကိုပြည်내ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်များနှင့်အညီပြည်내တည်တည်ကအရေးအတွက်တူညီစွာဆက်လွှတ်သည့်ကိုယ်စားလှယ်များဖြင့်ဖွဲ့စည်းရမည်။နံပါတ်1မျိုးသားလွှတ်တော်ကိုဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖွဲ့ဝင်ပြည်내တည်တည်ကမိမိတို့ပြည်내တွင်ချိုးချယွေးကောက်တင်မြှောက်ထားသည့်တိုင်းသားမျိုးနွယ်စုကိုယ်စားလှယ်များဖြင့်ဖွဲ့စည်းရမည်။နံပါတ်3 မျိုးသားလွှတ်တော်တွင်ဖြစ်စေပြည်သူလွှတ်တော်တွင်ဖြစ်စေကိုစားပြုရွေးချယ်ခံမိသူသည်လက်ရှိတာဝန်ထမ်းဆောင်နေသည့်ပြည်သူဝန်ထမ်းမဖြစ်စေရ။နံပါတ်4မျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်၎င်းပြည်သူလွှတ်တော်ကိုယ်စားလှယ်ဖြစ်၎င်းရွေးချယ်ခံမိပုဂ္ဂိုလ်သည်သက်ဆိုင်ရာပြည်내၏တိုင်းသားလူမျိုးဖြစ်အတိမတ်ပြုခံထားရသည့်ပြည်내သားဖြစ်ရမည်။ပြည်내တိုင်းသားလူမျိုးဖြစ်အတိမတ်ပြုခံ
Gaidu Piami, Namanga, Gaji. Muda Ludo goes a lap here, we are, Yuicha can me, Pogodi, Tessaya, Pinarin, Posen Bowser, Nitan Gedo, Diana Lumu, Piami, Posen Bowser, so the ma, Musa, Don Kugo, Solovadi, Namanga, Kagui, a tap up ya tenchetti, Biazu Puerwin, Pina, Didi ma, Dima Putado, Pina, Diana, Mian, Nit, Matasan, the ya. Namacha, Muda, Ludo goes a lamia eat the jango, lane it them mati. Gozale uye e tawa go, nani de jane, ue che demiawe leleami. Lodobata mata danwe, gozale uye e tawa di, lodo tata e tawa da pseti. Namako, muda lodo ogatane, tutia ogataru go, muda lodo gozale mia de masa name be ue, shriek out demiawami. Muda lodo ogatane, tutia ogataru di, pina de kure ne, lumiot mure ma gozale mia, mapiesia. Namashe, bidu lodo. A pike wet dip. Bidu no doggo, mute ne bo, cheek and we. Mesana shimyaga, uite, demiala di, gozalemia, pink, quasidi. Pike wet nip. Bidu no doggo, loo ye boring, cheek and all. Shriek up when yari, nangandamyaga, uite, demiala di. Amyazo nayadi, gozalemia, pink, quasidi, seneco, gent, dom yami. Gaji, ubre, bubo. Namate, so bulado ubre de yayago, Lutor de yasima, lulaswa, di charme, vi, son piami, Namane, Federal Democracy, Piazu, Lutor, siwego, Piatan, Tado, Loton, Lonini, and ye, Chimpayami, Namato, maybe son piayan, lua lavaca, Muda Lutor, Chamber of Nationalities, ne, Pidu Lutor, Pibi, Chamber of People's Representative, Tawet, Jor, Saname, Shiami, Namali, Muda Lutor, Chamber of Nationalities, ne, Pidu Lodo, Chamber of People's Representative to the Ubri Piu Yerin Taku Piu Mi Lu Edo Yea Gom Di Miago Lodo Guzalem Ya Adre Ma Puen Zibi Loto Loni Miago Ye Sue Pia Tan Piyami Namanga Lodo De Ye Ga Di Piu Bido Ubri Chan Tku Long Go Piasi Da Zay Da Vain Go Piasi A Chan Lodo Ma Di Piu Nai Jin Mishili Lodo Nia Ma Duni Do Guzalem Ya Pien Bure Ni Nai Gom Di Go Puen Zibi Ni Nai Pia Sha Sao Ya Yami Kaunzen Do Bine Puezibon Chegan Ure, State Constitution. Gaji. Federal Democracy Pirazu Puewin Bine Miali. Bine Puezibon Chegan Ure Miago. Pirazu Puezibon Chegan Ure, Chegan Mumian and Massantian Zebe. Rulaswa, Yiswe Piatan, Gentong Quin, Shidi. Kagui. Pirazu Puewin Bine Miane, Shin Bine Miashi Pidu Lutu Miali. Chotan Anna E. Muin Panshin Mia Pichadi. Kange. Federal Pirazu Puwin, Binemia, Aloe, Bon, Josie Wadre, Gentong Yan, Lu Eto, A Queen Aramia, Guda, Pirazu, Do, and Nindi. Gaji, a pike wet dip.
တဆန်ရပြည်နယ်ဤထူးခြားချက်လိုက်ဥပဒေပြုအာဏာကိုလွတ်တော်တရားဖြင့်ဖြစ်စေလွတ်တော်နှင်ရဖြင့်ဖြစ်စေလွတ်လပ်စွာကျင့်သုံးပိုင်ခွင့်ရှိသည်ပိုင်ခွင့်နှင့်မတူကွဲပြားသောတိုင်းသားလူမျိုးများစွာနေထိုင်ကြသည့်ပြည်နယ်များတွင်လူမျိုးစုလွတ်တော်နှင့်ပြည်သူလွတ်တော်ဟူသည့်လွတ်တော်နှင်ရစနစ်ကိုကျင့်သုံးရမည်ငါဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတွင်ပြည်ထောင်စုဥပဒေပြုအာဏာအညွန်းထက်တူဥပဒေပြုအာဏာညွန်းနှင့်ကျန်ရှိသည့်များကိုပြည်내များကကျင့်သုံးရမည်။စာလုံးပြည်တော်စုဥပဒေပြုစာရင်ပြည်내ဥပဒေပြုစာရင်နှင့်ထပ်တူဥပဒေပြုစာရင်များတွင်အတိအလင်းပြဋ္ဌာန်းထားခြင်းမရှိသောအာဏာများသည်ပြည်တော်စုအဖွဲ့ဝင်ပြည်내များတွင်တည်ရှိသည်။စာလုံး Federal Democracy ပြည်တော်စုကိုပြည်တော်စုအဆင့်ပြည်내အဆင့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသအဆင့်နှင့်ဒေသန္တရအဆင့်ဟု၍အဆင့်၄ဆင့်ဖြင့်ဖွဲ့စည်းတည်ဆောက်ရမည်။စကွဲပြည်내ဖွဲ့စည်းပုံအခြေခံဥပဒေတွင်တပ်ဆိုင်ရာပြည်내အတွင်းအစဉ်တစက်နေထိုင်ခဲ့ကြသောတိုင်းသားလူမျိုးများ၏စိတ်ရင်းကိုပြုစုဖော်ပြထားရမည်။စာမြင့်စွဲပြည်내တွင်လွတ်တော်နိုင်ရကျင့်သုံးရ၌အပိုက်ခွဲ၁လူမျိုးစုလွတ်တော်ကိုပြည်내အတွင်းရှိမျိုးသားအုပ်ချုပ်ခွင့်ရနယ်မြေများနှင့်အချို့ကျအရေးအတွက်တူညီစွာဆဲလွတ်သည့်ကိုယ်စားလှယ်များဖြင့်ဖွဲ့စည်းရမည်။အပိုက်ခွဲ၂ပြည်သူ့လွတ်တော်ကိုမြို့နယ်ပေါ်တွင်ဖြစ်စေလူဦးရေပေါ်တွင်ဖြစ်စေအခြေခံကြသောရွေးကောက်ပွဲများတွင်ပြည်내သားများကအများဆုံးနိုင်ရသည့်စနစ်ကျင့်သုံး၍ရွေးချယ်တင်မြှောက်လိုက်သည့်ကိုယ်စားလှယ်ဖြင့်ဖွဲ့စည်းရမည်ညပြည်내အစိုးရကိုပြည်ထောင်စုအဖွဲ့ဝင်ပြည်내တည်တည်ထူးခြားချက်လိုက်ဝန်ကြီးချုပ်စနစ် Chief Minister ဖြင့်ဖြစ်စေပြည်내အကြီးအကဲစနစ် Governor ဖြင့်ဖြစ်စေဖွဲ့စည်းနိုင်သည်မတူကွဲပြားသောတိုင်းသားလူမျိုးများစွာနေထိုင်ကြသည့်ပြည်내များတွင်ဝင်ကြီးချုပ်စနစ်ကိုကျင့်သုံးစေသင့်သည်တတလင်းချိတ်ပြည်내များသည်တစ်ခုနှင့်တစ်ခုဒန်းတူဤတူအခွင့်အရေးရှိရမည်ထဝင်ပဲပြည်내များသည်ပြည်내ချင်းချင်းပြည်내တွင်းရေးကိစ္စရပ်များကိုဝင်ရောက်ဆက်ဖက်ခြင်းမရှိစေရ။ခေါင်းစဉ်၄စိုးရစနစ်သမ္မတဦးဆောင်သောစနစ်သို့မဟုတ်ဝင်ကြီးချုပ်ဦးဆောင်သောစနစ်forms of government ကကြီး Federal Democracy ပြည်ထောင်စုအစိုးရကိုဝင်ကြီးချုပ်ဦးဆောင်သောစနစ် Parliamentary System ဖြင့်ဖွဲ့စည်းစေသင့်သည်ခကွေ Federal Democracy ပြည်ထောင်စုတွင်အချိုးညီ Federal စနစ် Symmetric Federalism နောက်ခံ၌အချိုးမညီ Federal စနစ် Asymmetric Federalism ကိုကျင့်သုံးစေသင့်သည်ထူးခြား၍အမြောက်များထွက်ရှိသောတဘာဝတည်ရန်စာတအမျိုးအစားပေါ်အခြေခံထားသည့်ဦးစားပေးအစဉ်မှအောက်ပါတိုင်းဖြစ်သည်နံပါတ်၁ဂရနီပြည်နယ်ကချင်ပြည်နယ်ရခိုင်ပြည်နယ်နံပါတ်၂မွန်ပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်မြန်မာပြည်နယ်ချင်းပြည်နယ်နံပါတ်၃အမျိုးသားများပြည်နယ်ကငယ်အချိုးမညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုစနစ်တွင်ပထမဦးစားပေးအဖြစ်သတ်မှတ်ပေးထားသောပြည်နယ်၃ခုအနေဖြင့်၎င်းပြည်နယ်များတို့မှရရှိသောတည်ရန်စာတများနှင့်တပ်ဆိုင်ရာပြည်နယ်အားပုံမကျိုးခံစားခွင့်ရှိစေပြီးကျန်ရှိသောတည်ရန်စာတဝင်ဝင်များကိုပြည်ထောင်စုအစိုးရနှင့်အခြားပြည်နယ်များကြားမျှဝေတုံ့ဆွဲရမည်။ကကြီးပြည်ထောင်စုအဖွဲ့ဝင်ပြည်နယ်များအသီးသီးမှရရှိလာသောအခြားတည်ရန်စာတဝင်ဝင်နှင့်အခြားလုပ်ငန်းများမှဝင်ဝင်များကိုလည်းသက်ဆိုင်ရာပြည်နယ်ပြည်ထောင်စုအစိုးရနှင့်အခြားပြည်နယ်များအကြားမျှဝေတုံ့ဆွဲရမည်ငါပြည်နယ်များအကြားမျှဝေတုံ့ဆွဲရန်သတ်မှတ်ထားသောဝင်ငွေများကိုစီမံခန့်ခွဲရန်အတွက်အဖွဲ့ဝင်ပြည်နယ်များမှအရေးအတွက်တူညီစွာဆဲလွတ်ထားသောကိုယ်စားလှယ်များဖြင့်ဗန္ဓာရေးပူးတွဲစီမံခန့်ခွဲရေးအဖွဲ့ကိုဖွဲ့စည်းရမည်စလုံးဗန္ဓာရေးပူးတွဲစီမံခန့်ခွဲရေးအဖွဲ့မှမျှဝေပေးသောဝင်ငွေများကိုပြည်ထောင်စုအစိုးရနှင့်ပြည်내အစိုးရအသီးသီးတို့သည်အောက်ဖော်ပြပါလုပ်ငန်းရံများတွင်သုံးစွဲစေသင့်သည်၁တက္ကသိုလ်ပညာရေး၂အခြေခံအဆောက်အုံများတည်ဆောက်ရေး Infrastructure Development of the State နံပါတ်၃သိပ္ပံနှင့်နည်းပညာတည်ထွင်ကြံစည်မှုကိုအားပေးသောအဖွဲ့အစည်းများ Science and Technology Innovative Institution ထူထောင်ရေးနံပါတ်၄ဤသွေးပေါ်ခြေခံပြီးရှင်ပြိုင်မှုကိုအားပေးသောဗန္ဓာရေးဆိုင်ရာအဖွဲ့အစည်းများထူထောင်ရေးနံပါတ်၅လူထုကျန်းမာရေးနှင့်လူသားလုံခြုံရေးနံပါတ်၆တဘာဝတည်ရန်စာတများထုတ်ယူသည့်အတွက်ဖြစ်ပေါ်လာမည့်လူထုပေါ်တက်ရောက်သည့်ဇိုးကျိုးများကိုပြန်လည်ကုစားပေးရင်းနှင့်ပြည့်စည်ဆုံးရှုံးသွားသောဂေဟာစနစ်ကိုပြန်လည်ကုစားရေးစလျှင်တည်ရန်စာတဝင်ငွေများနှင့်အခြားဝင်ငွေများကိုစီမံခန့်ခွဲသောဗန္ဓာရေးပူးတွဲစီမံခန့်ခွဲရေးအဖွဲ့
To when we mago, lacan yashido, birazu soyane, bina soya, didido, yashilado, when we mia, teacher manganswa, don't swagin, shimishigo, teacher lolado, charming and miama, nangerega, the map you say in se puemia, don't you, nissin, poma, say in se, jemia, pulo toyami. Sagwe, Federal Democracy, birazu, chankanswa, lepanayene, birazu poem, bina miadre, anashin sane, papa ton lana se, dre, albarugo, posa yami. ပိုက်ခွဲ့တဲ့အစိုးရအဆင့်၃၀လောက်နေဖြင့်အခွင့်အာဏာလွှဲသုံးဆောင်မှုများမပြုနိုင်စေရန်အတွက်စောင့်ကြည့်ထောက်ပြဝေဖန်ကလူထုဤခွင့်ရများကိုကာကွယ်ပေးမည်စစ်မှန်သည့်လူထုအသင်းအဖွဲ့များစစ်ဘောစိုးစားသည့် Samyanswe, Tamra Yui Chaye Sani Aneche Ata Chemiago, Chema Lila Tindi. Kaunsing Nga Ana Kweweje, Division of Power. Kaji, Bidangzu Ana. Alpa Ana Mia di Bidangzu Dwin Tashidi. Namate Nanganjai, Mache. Ki Abyang Lani Ani, Bine Dwin Tashi, Dindi Chele Miago, Sele Lila, ya. Namate We sagu tolo ye, namado, Sarai ni jinan sadwe, namali, nangendro gagwe, namanga, be down zootia ye canna, namacha, lumu pulo ye, be down zoot, lumu pulo ye, saya ubede, namako, samu lamu canna, namashe, chicken asa umia, namago mia, mia so di ma, mi, teto, ye, she long and in sasa di, the yansada, along, bawindi, nampata say, Nanganda saya, gaysa yamia, namas hati, sega kong gau kaye, namasane, bidazu panaye. Kagwe, bine ana, alba ana mia di, bine mia, drin tashi di, namate, sheta puene, bine loncho yita, namane pinyaye, namato jamaye, seyong se began jamaye widan can ache, bine jamaye win salmon, namali, diaye cana, bimbu saya, ubere, criminal laws, ne, diama mu, civil laws. Namanga, lumu pulo ye, pine lumu pulo ye, ne, jen anamiago, pine mia drin tardendi, namata, pine chicken asa omia, local infrastructure, namako mia. Indigenous land title, land ownership rights, namashe, pine da saya, kesa yamia, namago, pine taku drin, mibo mia dien sadamia, shapwe jen, dupo jen, tolo chene, yang cha jemia. Namatase, let a masaya ubri pia tangemia. Mache, Nangana pupin quine, bina anase, puzuye, lomi, bina ne dasa di anago, pomo, pit sweat dandi. Kange, tatu ubri pu ana anyo. Alpa anamia di, bidan zute, bina miare, tashi di, mudan lodone, bina lodo, di dido di, alpa zin, kesa miare, mimido lodo, the coochinzi alike, tatu ubri pupin quin ana, she's a yami. Namate, Federal Democracy Bidazu Adre, Yawegon, Siwai Longangon, Amyakon, Yimyogon, Bawi, Akakon Saya, Gaysa Yamia, Namane, the Bawa Bawinjin, Tainte, Namado, Muye Tongtime, Bay Pisida, Siwamia, Namali, Pua, De, Say, Mapong Dinjin, Namanga, Federal Democracy Bidazu, Puin, Pina, the Ku, Drenai, Tayadi, Federal Democracy Bidazui, Swain, Seaman Gain, Longamia, Puimpio, Ye, Seaman Gain, Jimia, Namata, Federal Democracy Bidangzu Puemi Binetaku Dwin Miwa Miya Tien Zada Dupo Tolo Chin Yang Cha Chin Namakon Nangan Cha Suya Miya Ni Gomni Miya Ma Federal Democracy Bidangzu Puemi Binet Miya Do Yini Miya Nen Jin Sanya Kaysa Ya Miya Namashe Dita Sanya Radio Ni Yom Yen Tan Cha Longa Miya Namakon Pan Ni Amma Ken Longa Miya Namatase Ni E Ubaza Mi ခွာသည်စီရင်မှတ်ပုံတင်ခြင်းပိုင်းဆိုင်မှုလွှဲပြောင်းခြင်းဆိုင်ရာကိစ္စရများနံပါတ်7တက္ကသိုလ်နှင့်အသက်မွေးဝမ်းကြောင်းပညာရေးဆိုင်ရာပြဋ္ဌာန်းချက်များနံပါတ်8ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖွဲ့ဝင်ပြည်နယ်တနယ်မှတနယ်သို့ဖြတ်တန်းစီစဉ်လျက်ရှိသောမြင့်များနှင့်ရေးကြောင်းဆိုင်ရာစီမင်းသတ်မှတ်ချက်များပြည်ရင်းပင်လယ်ရေးကြောင်းနှင့်ကံယူရန်တည်ယူပို့ဆောင်ရေးဆိုင်ရာစီမင်း
Yazumu ubri ne tiama genton ubrimia, Namasanga, Piranzu bidu winna leting yi tentamia, Namasata, allow the masaya ubri pia tentamia, Namasakon, kong tue yi.
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဥပဒေပြုအာဏာများတွင်ပြည်내မှာလုံဆောင်နိုင်သည့်အခြေအနေတွင်ပြည်내များမှပြန်လည်ရယူပိုင်ခွင့်ရှိသည့်မှတ်ချက်ထပ်တူဥပဒေပြုအာဏာများကိုဆက်လက်လေ့လာပြီးအချို့အာဏာများအားပြည်내တွင်ထားရှိသင့်ပါကထားရှိရဲ့ Revenues and Resources Sharing ကကြီး ထပ်တူဥပဒေပြုအာဏာအညွန်အပိုက်တစ်တဘာဝတည်ရန်စာတာတူဖို့ထုတ်လုပ်ခြင်းနှင့်ရောင်းချခြင်းနိုင်ငံသားယင်းဤမြုပ်နှံခြင်းစွမ်းအင်ထုတ်လုပ်ခြင်းတို့အတွက်ဖက်ဒရယ်ပြည်ထောင်စုလွှတ်တော်ကဥပဒေပြုမည်ဆိုလျှင်သက်ဆိုင်သောပြည်နယ်လွှတ်တော်များကတော်လကောင်ပြည်နယ်လွှတ်တော်ကဥပဒေပြုမည်ဆိုလျှင်ဖက်ဒရယ်ပြည်ထောင်စုလွှတ်တော်ကတော်လကောင်သဘောတူညီပြီးမှထိုဥပဒေအာဏာတည်စေရမည်ပို
mi pai kwe ka gwe pi dao su ka khon win win ma ne so 50 ya kan nong go pi de mya ka khan sa kwen shi di pai kwe ka nge pi ne mya twet khwe wi ya rin 85 ya kan nong go lu yi po che khan ya mi a pai kwe ka ji jan 25 ya kan nong go sin ye mu shwa cha yin ni che khan sa on phwin pyo mu po che khan ya mi kaung sin khon Puezibon chicken Urizaya, the Yayo, Constitutional Court. Gaji, Ferrani Bine Puezibon chicken Urine, Patato, Nin Pampumiago, Pishin, Sawyan, Dre, Lolato, Puezibon chicken Urizaya, the Yayongo, Puezi, to Tauyami, Kagui, Puezibon chicken Urizaya, the Adujimadi, Lotto, Guzalemia, Suya Poemiane, Nangi, Badima, Poemia, Mapisia, Kange, Puezibon chicken Urizaya, the Adujimia, eat the dandy. At the Tamamato Nido, non renewable sanitary tatam piati, Kaji, Puezibon chicken, Urizaya, Diadujimiago, Alpa, Dai, Yuiche, Pueziami, Paquette, Puezibon chicken, Urizaya, Diaduji, Puego, Diaduji, Go Upien, Pueziami, Paquette, Puezibon chicken, Urizaya, Diadujimiago, Winjicho, Yodando Doni, Pidu Lotto, Okatamia, Ma. Le Uzi, Binemia Subanga, Tom Uso Bubi, Susubang Sanga U, Amizin, Tentuyami, Lagan Sanga Utema, Go Ugo, Lotto Niaga, Uiteyami. Nga, Puezibon chicken, Uri Sanya, Diaduji, Puent Udi, Uri, Tia Yago, Papia Baga, Lulato, Sonsensi, Yi Gomshin, Puezibi, Sonsensi Yami, Gomshin, Sonsan, Twishi Jago, Yudan Lotto, Do Timbia, Sin Kayami. So, this is a commission eat dimpia chat boring, mute on the doga, some piachin, pew yammy. Counts in shit. Lena guy tapwemia, armed forces. Gaji, Lena guy put allo the yata ocho mu out. Civilian supremacy, tashiami, kagwe, piazu damarogo, kagwe winji out drain, tashi re, kagwe winji the yata piami, gange, kagwe uzi cho. Do gagwe uzi chone, ji, she, le uzi chodo di, lumio tamiozi, piami, kaji, she, long cho ye, tabla yamiago, pita y winji, outdrain, tashiami, nga, pidanzuri, tamro de kure, da, tashiami, salo, pidanzu tamro go, si manco gayen, si uzi com di diago, pinem yama, tuni do, gozale mia, pin, puezi yami, sale, pidanzu tamro, a sent hindrain, pinem ya, a chocha, bowing yami, sagwe, Pine lo choi damiani, pidanzu demero, a mieren tumho chimpi, subang in adi, pidanzu lu ye, donya da manga, ya kaino outdrain, she yami, samizwe, pine lo choi da puet, tashi quin, she's a yami, lagao a pine so yama, ocho coke yami. Nine lo choi ye watchinere, pidanzu so yama, pine lo choi da puem yai in ago, a don't be quin, she yami, nya, pidanzu ne. Pine ye tapwemia, tashi yami. Counts in go. Swig out dim ya bones in the electoral system. Aba, you got worse in ya go, swing we ketadi, number de, and yazu naya di sene. Plurality system, number ne. Ngaze bound dit ya I know sene, and ya so naya do na u, can be you got candy sene, true majority, number though, choja sene. Proportional representation, namely alternative voting or instant runoff voting. Counts in the say, table, principle, concept. Gaji, democracy, namely,
partisan democracy sanit piyami, namane, piyazu poem pinamiane, ye pidemia, she pedo lutumia di, tota ana I puyen panchemia, pietadi, namato, lu quiego posan pedi democracy piyami, namali, jauri sumuye, luladi diasi ye, ureshi mountain, ten to jipiamu shiami, namanga, showe, tayai, pome, lulabi, diamia tato, yuka pue shiami, namata, Nangae, Lupuyene, Siwae Pisendre, Pidu Lutuma, Lulaswa, Bawin Quin, Shiami, Namako, Dawin Kemu, Dawin Yumuni, Bulim Yen Tampu, Shiami, Kagui, Tandui, Equality. Nangandarani, Nangae, Lumuye, Siwae, Jauri, Kesaya Mari, Lumu Pada, Jama, Queta, Timishibe, Tandu Quin, Shiami, Kange, Kuwan Piatangue, Self Determination. ပိုက်ခွဲ့တဲ့ပြည်အောင်စုနဲ့တက်ဆိုင်သောအာဏာများနှင့်ပူးရဲအာဏာများကိုတတ်မှတ်ပြီးကျန်အာဏာများကိုပြည်နယ်များမှပြတ်ချန်ပိုင်ခွင့်ရှိစေရမည်ပိုက်ခွဲ့နှင့်ပြည်အောင်စုဖွဲ့ဝင်ပြည်နယ်များသည်ကိုယ်ပိုင်ပြတ်ချန်ခွင့်အခွင့်အရေးပြေဝရှိသည်မှတ်ချက်မြူသားလုံချိုရေးကောင်စီကဲ့သို့သောအဖွဲ့နှင့်ပတ်သက်ပြီးနိုင်ငံရေးစနစ်အတည်တည်တွင်လုံချိုရေးကောင်စီထားရှိပုံကို အခုဖတ်ပြခဲ့တာကတော့စာမျက်နှာ16မျက်နှာသာပါတဲ့မူကြမ်းလေးဖြစ်ပါတယ်ဒီမူကြမ်းကိုပဲထပ်မံပြင်ဆင်ပြီးတော့မှနောက်ထပ်တစ်ဆက်ကိုမှထုတ်ဝေလိုက်တဲ့မူကြမ်းနောက်တစ်ထုတ်ရှိပါသေးတယ်အဲဒီထုတ်ကိုလည်းဆက်လက်ဖတ်ရှုတင်ဆက်မှာဖြစ်ပါတယ်စာအုပ်များကိုရေးသူများဖြစ်ကြသည့်စာရေးသူများ၏အပေါ်များအယူအဆများမှတစဉ်အကောင်းဆုံးကောက်ယူစီချင်နိုင်ကြစေရန်ရည်ရွယ်၍ဖတ်ပြယူများသာဖတ်
can know yet. Dota ye, Pimpio ye, Taya yogo, Sanga Taja Vazulu, Sanapu ye. Jesu de Marashi, Spatu Taba.